ကျေးဇူးရှင်မဟာပေါ်လိမြိုင်ဆရာတော်ဘုရားကြီးတတ္တလူသာသနာပြုစခန်းအပတ်စဉ်လေးတရားစခန်းပွဲ၌17ရက်3လ99ခုနှစ်တွင်ဟောကြားတော်မူသောတရားတော်ခုပိုင်းမှာနောက်ဆုံးပိုင်းเนาะနောက်ဆုံးပိုင်းတော့ထိုင်ပြီးမှားရတဲ့ပိုင်းစဉ်ကြံနဲ့မှားရတဲ့ပိုင်းကလွယ်လို့ကျန်တာအကုန်တင်နေပြီဟင်အဲ့တို့ပတ်စာပါဖြာသိရင်ပိုင်းပြောရမှာပါဟုတ်ကဲ့ပါဗျာတော့ပတ်သက်ပါဗျာသိနေအဲမျက်စိနှလုံးပွင့်ခြင်းကမျက်စိနှလုံးပြန်မှိတ်ခြင်းအတွင်အကုန်ဖတ်မှာလို့ဆိုလိုသည်ဟုတ်ကဲ့ပါဗျာသူ့ကိုသူ့သာကြတော့တံပစင်ညကာရပပပိုင်လို့တုံးတံပစင်ညကာရဆိုတာကောင်းကောင်းကွယ်ကွယ်ပြားပြားသိအောင်ပြုခြင်းရမယ်ဘိုင်လို့ဆိုလိုဟုတ်ကဲ့လားဗျာသူ့ရွာတဲ့တုန်းကလို့နမောမေနမာမေနဲ့အလုပ်ကိစ္စတခုပြီးသွားတာမျိုးမဖြစ်သေးရဟုတ်ကလားဗျာအဲ့တော့ဘယ်ပိုင်းကိုရှူရှူသူ့အရင်ပြည်တည်ခဲ့တဲ့မိကုံးလေးသုံးချက်ပြေးချင်တာပဲထင်တယ်နော်ဟင်ဟိုလုတ်ဒီသံမတင်ညာကာရဆိုတာမိမိပြုတ်လုတဲ့အလုပ်ကိုပဲဆိုလို့မှာထင်တယ်ဟုတ်ကလားအဲ့တော့မိမိလုတဲ့လုတ်ဒီဘယ်သူဒီလုတ်တနည်းလုတ်သူ့ရဲ့ပိုင်ရှင်ကဘသူနည်းဖားကြောင့်လုတ်တနည်းဒီမေဟိုသုံးချက်ကတော့ပါနေရမှာရှိတယ်။ဟုတ်ကလားဗျာ။ဒါသိချင်တာ။ဟုတ်ကလားဗျာ။ဟင်?အဲ့တော့ဘယ်ကမ္မထမ်းသိလိုက်သေးလား။သိလိုက်တဲ့ကမ္မထမ်းနိုင်ဟာဒီအမေသုံးချက်ကိုပြည့်ချင်တာပဲဗျာ။ဟုတ်ကလား။ဒီအဓိကရွေးချက်ကဒီအမေသုံးချက်ပဲ။ဟင်?အဲအိမ်နာသွားလဲဒီအမေသုံးချက်ပါမှာတင်လေဟဲ့။သူ့ကိုချွေးရီသုံးတတ်တော့ဗျာ။အဲပါမှာပဲဗျာ။အဲကိုုံပဲနေရာဖြစ်ဖြစ်ဗျာ။အဲ့တော့ဒီအမေးသုံးချက်ကိုသိခြင်းတို့ကိုလုတ်တဲ့အလုပ်ကိုအပြင်အကြောင်းကတော့လူတိုင်းသိတာပေါ့ဗျာရေခွက်ကင်ရေခွက်ကင်နဲ့အကြောင်းသိကြမှာပေါ့ဟုတ်ကလားတို့တော့ဒီအပြင်အကြောင်းကိစ္စပြီးဖို့ရာအတွက်အတွင်းကြောင်းရှိသေးတယ်ဟုတ်ကလားဗျာအဲ့ဒီအတွင်းကနောက်ခံအကြောင်းကိုသိချင်တာဟုတ်ကလားဗျာတို့ဥပမာမယ်ဟိုဓမြမှုစစ်တယ်အဲ့ဒီဓမြမှုက6လလောက်ကဖြစ်ခဲ့တယ်မှုလည်းဖြစ်ကောင်းဖြစ်နိုင်တယ်။ဘုံမို့တစ်နှစ်လောက်ကဖြစ်ခဲ့တယ်မှုလည်းဖြစ်ကောင်းဖြစ်နိုင်တယ်။ဟုတ်ကလားဗျ။အဲအဲ့ဒီအမှုကိုသိချင်အခုရုံးရှိမှရောက်နေတဲ့ဟိုလူကိုပဲသိရမှာတယ်နဲ့။ဟုတ်ကလား။ဒါပေမဲ့ရုံးရှိမှရောက်နေတဲ့လူဟာသူဟိုတရားသူကြီးရှိရောက်နေတဲ့အချိန်ကိုတိုက်ပေးသလား။တိုက်ပါဦး။ဟုတ်ကလား။ဟင်အဲ့ဒီရုံးချေကလူကြီးကိုသိတော်လဲတယ်သူသိကျင်တာနောက်ကသူပြုချင်းကြတဲ့အကြောင်းခံဟိတိုက်ရှင်တို့ကအကြောင်းခံဗျာဒီပြီးတော့တိုက်ရှင်တို့ကသူထားခဲ့တဲ့စေရနာထင်တယ်ဗျာဟိသူစေရနာရဲ့အတိမ်နဲ့တိုက်တီမှုကျွလုံးလာမဟုတ်ဘူးလားဗျအဲ့တော့အဲ့ဒီအာဟိုတို့နောက်ခံအကြောင်းကိုသိချင်လို့ရှေ့မှာရောက်နေတဲ့တရားသူကြီးဟိုတိတ်ခံကိုသိရတယ်လို့တို့လေဒီအပြင်အကြောင်းမဟုတ်ပါဘူးဗျာအတွင်းကရှိနေတဲ့အကြောင်းကံကိုသိချင်လို့လက်ရှိပေါ်နေတဲ့အပေါ်အပြင်အကြောင်းကိုခင်သိရမှာတယ်မလားဟင်ဟုတ်ကလားဟိုရေပါလို့ချိုးလို့ဆိုအဲ့လိုချိုးပြီဆိုရင်အကြောင်းကတော့ဒါလူတိုင်းသိတာပေါ့ဗျာဟုတ်ကလားလားဟင်ဒါအပြင်အကြောင်းပဲထင်တယ်အပြင်အကြောင်းရှိသေးသည်ဟုတ်ကလားဗျာအဲ့ဒါပေါ်အောင်သိဖို့အင်းတို့ဒီတံပတိညခါရာဆိုတဲ့ဟိုမဟာသီမာသုံးတော်အထွေထွေမူရာပိုင်းပေါ်လေဟိဟိဟိုထိုင်နာနဲ့စိညာကမ္မထာကလွဲလို့ကြံတဲ့ဟာတွေကိုအထွေထွေမူရာပိုင်းလို့တုံးလိုက်ဗျာဟုတ်ကလားဗျာအဲ့တော့တို့မနေကတော့အဲ့ဒါလေးမှာအပိတ်ဆန်းဒီပဋိက္ခာလေးတံသာနာခါတွေဟုတ်ပြီဒီလိုတင်ရဗျာရှေ့ကိုပဲခန္ဓာကိုယ်ကြီးတက်သွားသွားနောက်ကိုပြန်ဆုတ်လာလာတဲ့ဟိကောင်းကောင်းကွယ်ကွယ်ပြားပြားပြီအောင်ပြုကျင်ပြပါလို့ဆိုဟုတ်ကလားဗျာရှေ့တက်တာဘသူတိတက်တယ်တက်သူရဲ့ဘိုင်ရှင်ဘသူလဲဘာအကြောင်းတက်တယ်ပါမှာပဲလေနောက်ပြန်ဆုတ်တဲ့ဒီမိကုံပါမှာပဲထင်တယ်ဟိပြီးတော့အာလောကီတီဝီလောကီတီသမ္မာနာကာရီဟောတိဟုတ်ကလားတဲ့တဲ့ကြည့်ကြည့်ဆောင်းတဲ့လူလေးပဲကြည့်ကြည့်တဲ့ကောင်းကောင်းကွယ်ကွယ်ပြားပြားပြီအောင်ပြုပြီးသားမှာတဲ့ဟုတ်ကလားဒီမှာလည်းဒီမိကုံသုံးချက်ပဲထင်လားဟုတ်ကလားဗျာဒီပြီးတော့တမိန်စည်းတိပတာရိတိတဲ့ကွေးလိုက်တဲ့ကာလလေးဖြစ်ဖြစ်ဆန်းလိုက်တဲ့ကာလလေးဖြစ်ဖြစ်
ဒီနေရာလေးလည်းကောင်းကောင်းကွယ်ကွယ်ပြားပြားပြီးအောင်လုပ်ပြီးသားပါတဲ့။ဒါပြောတာထင်မလား။ဒီမှာလည်းဒီကိုသိကျင်တာဒီချက်လေးချက်၃ချက်ကလေးပဲထင်လား။ဟုတ်ဗျာ။ဒီပြီးတော့တို့ယဟမားနဲ့ပတ်သက်ရင်တော့သင်္ကာတိပတ္တသီဝရဓာရဏီတဲ့။သင်္ကန်းကြီးကိုကင်တဲ့အခါဖြစ်ဖြစ်တပိတ်ကင်တဲ့အခါဖြစ်ဖြစ်ဟုတ်လား။သင်ပိုင်ကိုယုံကိုကင်တဲ့အခါဖြစ်ဖြစ်ကောင်းကောင်းကွယ်ကွယ်ပြားပြားပြီးအောင်လုပ်ပြီးသားပါတဲ့။ဟိသူလူယောဂီများနဲ့ဘာသာပြရင်တော့ဆောင်းကိုခြုံဆောင်လေးကိုကင်တဲ့ခါဖြစ်ဖြစ်ဟုတ်ကလားဗျာဗကံခွဲရောက်ကိုကင်တဲ့ခါဖြစ်ဖြစ်ဟိလုံကြီးအင်းကြီးကိုကင်တဲ့ခါဖြစ်ဖြစ်ကောင်းကောင်းကွယ်ကွယ်ပြားပြားပြီးအောင်လုပ်ပြီးသားမှာဟုတ်ကလားဗျာဟိဟိပြီးတော့တို့စားတဲ့နေရာလေးကြတော့အပီတီပီတီခါဤတီတာဤတီတာမကနာခါရီဟုတ်တယ်ဟုတ်ကလားဟိအစာကိုခွန်းလိုက်တဲ့ခါဖြစ်ဖြစ်အရည်လေးကိုတောက်လိုက်တဲ့ခါလားဖြစ်ဖြစ်တဲ့ပြီးတော့ဝါးလိုက်တဲ့ခါလားဖြစ်ဖြစ်ရက်ခါရက်ခါနဲ့မြူလိုက်တဲ့ခါလားဖြစ်ဖြစ်တဲ့ဟိဒါလေးကိုလည်းကောင်းကောင်းကွယ်ကွယ်ပြားပြားပြုတ်ကိုပြေးသားမှာဟုတ်ကလားဗျာဟိအဲဘယ်နေရာကဖြစ်ဖြစ်ခုနသုံးချက်ကလေးပြီးချင်တာတယ်နော်ဟိပြီးတော့တို့အထွက်ကြတော့လဲဥ္စာရဘတော်ဝသံမီတဲ့ဟုတ်ကလားဗျာတံသာနာတာရီဟုတ်ဒီဟိကျင်ကြီးကိုသွန်ထုတ်ရမှာဖြစ်ဖြစ်တဲ့ကျင်ငယ်ကိုသွန်ထုတ်ရမှာဖြစ်ဖြစ်ဒီနေရာလဲကောင်းကောင်းကွယ်ကွယ်ပြားပြားပြီးအောင်လုပ်ပြီးသားမှာဟုတ်ကလားသူ့မှာလဲတို့လုံးချင်နေလို့လို့ရသလားဟိရဘူးလားအဲဒီမှာလဲဟိုအမေးသုံးချက်ကတော့လိုက်နေရမှာတယ်ဟိဟုတ်ကလားဗျာဟိလိုက်နေရမှာလားအဲ့တော့တို့ဘာမှမကောင်းတာရှိသေးတော့ချီရတာသိပောက်တာတော့မှတ်ပါဆိုကောင်းပြီထင်လားဟင်ရုပ်တော့ဟောရုပ်တဲ့အခါမှာဖြစ်နေတဲ့ကိုယ်စိတ်နှစ်ပါးတစ်မျိုးထင်တယ်ဟဲ့ဟင်အဲ့တော့ရုပ်တဲ့အခါဖြစ်နေတဲ့ကိုယ်စိတ်နှစ်ပါးအပြင်မှာပေါ်နေရင်အတွင်းမှာလည်းအကြောင်းတစ်မျိုးပေါ်နေလို့ဟုတ်ကလားညတ်တော့ဟောညတ်တဲ့ခါရဲ့ကိုယ်စိတ်နှစ်ပါးတူပါမလားဟင်အဲဟိုရုပ်နေတော့ကိုယ်စိတ်နှစ်ပါးနဲ့ညတ်နေတော့ကိုယ်စိတ်နှစ်ပါးတူနေဟုတ်ကလားအဲဒီအပြင်ကအမူအရာမှာမတူလာရင်အတွင်းမှာအကြောင်းကြောင်းနေတယ်ဟင်အတွင်းမှာကြောင်းကြောင်းနေတယ်တို့အဲ့တော့ရုတ်တာဖြစ်ဖြစ်မြတ်တာဖြစ်ဖြစ်ကလမကြီးတို့အကုန်မှတ်ပြီးတော့တာဟုတ်ကလားရုတ်တာလည်းရုတ်တာသိကြတာမဟုတ်ရုတ်ပုံယုံနေတယ်ညာဟင်သူ့အတွင်းကကြောင်းရှိသေးတယ်ရုတ်ပုံယုံနေဟုတ်ကလားမြတ်တာလည်းမြတ်တာလောက်နဲ့မပြီးပါနဲ့ဟုတ်ကလားမြတ်ပုံညာနေတယ်လားအဲ့တော့ဒီရုတ်တာနဲ့မြတ်တာလေးကိုရှင်ပြီးစီတီလိုက်ရင်လာရောင်အောင်သွားတာနဲ့နေရောင်အောက်သွားတာတော့ခံစားရစင်ကွာသွားလိမ့်မယ်ထင်တယ်ဟုတ်ပါပါဗျာဟုတ်ကလားဗျာတကယ်လို့ဓာကြီးကတော့ရုတ်ထာပဲဆိုမသိလို့ရှိရင်ဒီနေရာကအစွဲကောမဝင်နိုင်ဘူးလားဟင်ငါလဲဝင်နိုင်တယ်သူလဲဝင်နိုင်တယ်ဟုတ်ကလားအဲငါသူပဲခွဲလိုက်လို့ရှိရင်ဟုတ်ကလားငါကောင်းစားခြင်းနဲ့ဆိုတဲ့အတ္တဒိဋ္ဌိလည်းကြီးထွားလာနိုင်တယ်ဟုတ်ကလားဗျာပြီးတော့တဲ့သူကိုကြည့်လိုက်လို့ချင်းကောင်းမကောင်းဆိုတာလေသူ့လည်းခွဲကြံပြီးဟိုပဲခွဲနေတယ်ဟုတ်ကလားသူ့ဘောကိုကောင်းမကောင်းလို့ဟိုဆုံးဖြတ်လိုက်တယ်နဲ့တကယ်နဲ့တည်းကြိုက်မကြိုက်ကလည်းနောက်ပိုးကြီးလိုက်နိုင်သေးတယ်ဒီလိုဆိုရင်ရုပ်တဲ့နေရာကရုပ်ဆွဲကြီးမပေါ်နိုင်ဘူးလားအဲရုပ်ဆွဲကြီးပေါ်ရင်တို့အဲ့ဒီအဆွဲနဲ့သေးရင်ရုပ်ညာနဲ့ပေါ်လာကြအောင်ပါပဲလေဟုတ်ကလားရုပ်ညာနဲ့နေရာရောက်တာဒီမှာနဲ့များရုပ်တဲ့အကြောင်းကိုအော်အတွင်းပြီးပြီးအောင်မမှတ်ခဲ့လို့ဟုတ်ကလားဗျာဟိညတ်တာပေါ့တို့ဖျားသွားမှုကြောင်းတဲ့မှုဆိုပြီးမမှဖဲထားရင်ဒီကောဆွဲပေါ်နိုင်ဘူးလားဒီလိုဆိုဒီနေရာကဆွဲနေဒီနေရာညှိနေတဲ့အတွက်ဟောညတ်တာအကြောင်းပြုရင်လည်းတို့တန်တရာမလဲနိုင်ဘူးလားအဲအဲ့တော့ညတ်တာရဲ့လို့လဲတို့လက်ဆောင်မနေနဲ့မှတ်ခဲ့ညတ်ပုံညာနေသိချင်သေးလေဟုတ်ကလားအဲရုတ်တာရဲ့လို့လဲလက်ဆောင်မနေနဲ့မှတ်ချက်သားမှာလို့ဆိုလိုသည်ဟိတော်တို့ဟာလာပိုက်စာကောင်ဖြာသိမ့်ခြင်းနဲ့ဟဲ့ဒီအထူးလူမူရာပိုင်းကလေအဲ့ဒါလေးကိုချိုးပြီးတော့နောက်ဆုံးကြတော့ဂတိတဲ့ဗျဟိပြီးတော့ထိတီတဲ့ဗျနေသိမ့်နေတဲ့ဗျတုတ်တီဖာဂရီတီပါပိတီတုံနိပါဝေတံခဏခါရခေါ်တီဒါလည်းလေဂတိဟွာသွားနေတဲ့ကာလဖြစ်ဖြစ်လေဒါယောဂီတို့ဈေးညာကမထမ်းလို့ပြောတာမဟုတ်ဘူး။ဟိုကုတ္တိတွားနေတဲ့ချိန်ရှိဦးမှာပေါ့။ဟိုရေကျွမ်းလောင်းတွားနေတာရှိဦးမှာဖြစ်နေလား။ဟေး။အဲဒါလည်းရှိဦးမှာပဲဗျ။
เอ้ที่ดีได้ยัดอยู่แต่กาลที่ดีตึกอ่ะหอกล่ะยะเอ๊ะถ้าแล้วโตวิญญาณกรรมฐานยัดเอาสู้รู้ดีบ่ฮู้ยะถ้าเราอกุลุงฉုံตาทีเลยเอ๊ะโหโตเตยดาเปิ้นโหยัดแต่คาลีเลยชื่อจาอูมาบ่หึยัดแต่คาลีเลยชื่ออูมาบ่อธุรมูลาใบมาเลยเอ๊ะพี่แล้วนี่ตีนี้สว่าแทนแต่คาลีเลยชื่ออูมาถึงมาเลยเออตัวญาใบบ่เลยนาจิงสู่แต่คาลีมาดิเลเลียวในอิริยาปูอยู่ออกมาเท่มะยะเอ๊ะโหนี่กินนี่ขาတော့ဖြင့်เลเลียวในอิริยาปูกูตาไม่ไปบาเน่ดาပြောแกดีราเท่เนี่ยบาဖြင့်โหลเลเลียวไปหมาจีเด้ยชูกวยเนี่ยหมาใส่เตราเนี่ยไอ้เปียวราเนี่ยอูดูยะกะเลียวปูเตยาตะโลจีเว้ยเอ๊ะแต่หมดดิเลเลียวในอิริยาปูนี่กินนี่ขาไม่อยู่บาเน่ถูกล่ะโดยตรงก็တော့ดิสาปิกาสาเฉยหาหมัดตึ่งกองเท่ဒီအင်းတင်းတင်းတတတာနဲ့မှုန်ကောင်းမှုဟုတ်ကလားလားဟင်မကောင်းလို့ညာခွေလေးအိမ်လေးနဲ့နော်ဟင်ဟင်ဟင်ပြီးသွားမယ်ပြီးသွားမယ်ဟုတ်ကလားလူမတည်ဘူးမှတ်ရှိန်ပြီမှာပြောတာလူမတည်ဘူးမှတ်ရှိန်ပြီမှာခင်ဗျားတို့ဟုတ်ကလားဗျာပြီးသွားမနော်ဟင်ဟင်ညီစီစီကြီးမှုဟုတ်ကလားဗျာအဲ့ဒီချိန်လေးကြရင်တို့ကတည်တို့တို့ကတော့တခန်းလေးနဲ့ကိုယ်ကတင်လေးနဲ့ကိုယ်ကိုရကတင်လေးကိုခါပါလို့ပြီတဖြချိုးလေးနဲ့နေရတယ်ဟင်အိပ်ပျော်ခြင်းလဲအိပ်ပျော်သွားပါစေဟုတ်ကလားအမှန်မဟုတ်အိပ်ပျော်ဟင်အဲ့ဒါတော့များအေးစကားသာရောက်ခါသာတပအတွင်းတော့ဟိုအစားဘူးဦးစားမပေးနိုင်ဘူးအဲ့အိပ်ဦးစားပေးရပေးမှန်းတခုဗျာဟင်အဲ့တော့အစားကိုအမြင်ဆုံးနည်းနဲ့ပြီးအောင်စားဟုတ်ဟင်ဆန်ငါမင်းမင်းမဖက်နေပြီအောင်ဆက်ဓမ္မဝါမနနာအိပ်လို့ရမှာဟုတ်ကောဗျာဆယ်နိုင်ကောဆယ်နိုင်လေးကိုခွေရတဲ့ရုံးလေးပေါ့ဗျာဟိုဟင်ဟိုကိုလိုက်ဖေးသွားတာဟိုဟာပေါ့အဆောင်မစစ်တဲ့ချိန်ခေါ်တော့အဲ့ဒီချိန်မှာတခါလာမခွင့်တဲ့ချိန်ဟင်ဟိုဟာပေါ့လွတ်လပ်တဲ့ချိန်တူဟင်အဲ့ဒီချိန်ကိုအဲ့ချိန်ကများများရအောင်ဗျာတခါတည်းတို့ဟိုဆယ်နိုင်ပွားတူဗျာပွားဟိုရောက်ဟင်ရောက်တာနဲ့ฟาดบ่เปียเอ๊ะหมัดตะบิ้วปอกกะเอ๊ะโกเรคัดเตเอ๊ะโหดเตไก่เนคนเนกว่าตอบิงามๆมาบ่าวโหดเตบ่ตอบิจุ้งๆเลยบ่ได้ไล่ตะลุจาเลยจ้ะจุ้งๆแกราပြောล่ะปอกเปียขาละช้าเตตะกูเปียหมัดไม่ได้ตอบิโดนหมัดก็หมัดเตดิปอกกะเมนไข่เมนไดจีบ่เปียโหดเปียไอ้หลอกเนี่ยเมียนๆนี้แหละฟาดอ่ะดาบิโหโหโอ้ญาญานี้เนี่ยเปียงเลยๆหอกล่ะญาญาไอ้ยะเลยโอ้ญาหิเอเปียงญาเอท่านนายทูတော့ทูมันติอ๋อโหตัยะโตกว่านี้บงสารนี้โหลุกทาหิโหว่าจะได้รู้จักออกตัวบงสารนี้มาตัดไหนเนี่ยกะลองกะลองเนี่ยสรเมียชีเนี่ยแหละเปิ้ลโตทาล่ะตะยีตะยายนี่หอกล่ะญาหิအဲ့လောက်ကြည့်ပြန်မှန်းလေဒါအာယုံမှန်းကြီးစိတ်ထိုင်မကြခင်ဟုတ်ကလားပြီးတော့မနေ့ကဆွေးနွေးကြခဲ့တယ်ဒါကြီးဒီဘက်ကဆွဲသိကြဖြစ်နေဒုက္ခကိုဒီဘက်ကမှတ်သိဖြစ်တဲ့ဒုက္ခနဲ့အစားထိုးနေတဲ့အချိန်တိချင်းဟာနေလို့နေမှာပဲဟုတ်ကလားအဲ့ဒီနေလို့နေတဲ့အချိန်မှာကြားကြရုပ်မတတ်ပါဘူးအလုံးပင်မှမှာပဲဟုတ်ကလားဒါကြောဒုက္ခပေါ်ခြင်းရင်ဒုက္ခကြုံနိုင်မှရမှာဖြစ်တဲ့တွေ့ဟုတ်ကလားယာပြီးတော့ကိုယ့်ကိုယ်ကိုဒုက္ခဖြစ်နေတာကိုဒုက္ခဖြစ်မှန်းလဲသိဖို့ရတယ်ဟုတ်ကလားတရားအားထုတ်သူဒီဒုက္ခပေါ်မှာထိုင်ပြီးအားထုတ်ရတယ်ဟုတ်ကလားယာဒီတွေ့မှာပဲဘယ်ယောဂီအားထုတ်တွေ့မှာပဲငါ့မှာဟိုယောဂအခံလေးရှိလို့အခံလေးနဲ့သွားပြီးဆွဲသိကတို့တတ်ပါဗျာဟုတ်ယောဂအခံမရှိသူလည်းဖြစ်တာပါပဲကြာဟုတ်ကလားဗျာသာသဘုမကူကြလို့ဆိုလိုသည်ဟုတ်ကလားလားဟိအဲ့ဒီချိန်လေးကတို့မှတ်စိတ်ကလေးကိုယူနိုင်တော့တော့ယူပေးပါဒီလိုတို့စာပိကာသာချိန်လေးလေတင်းတင်းတင်းစတတဖြစ်လို့ဟုတ်ကလားတတိလလို့အိတ်မပြောလိုက်ပါနဲ့ဟုတ်ကလားဒီတတိလလို့အိတ်လိုက်လို့ရှိရင်တို့လို့ကြည့်အစ်စ်ဖြစ်နေတယ်ဟိဟိဟိုဘဝချားသွားတယ်လို့ကြည့်လေဥပမာမင်းတို့နားချင်းဖြစ်လို့ဆိုပြီးညအိယာဝင်နားပဲဟိတ်ဆိုတော့အမှတ်မပါပဲအိတ်ကြီး
lên là những ở tiết trên này đấy, nhỉ? Ở tiết trên này đấy, ta phải lưu đó, tùy đoá lu, ok là, bắt đầu đi là đó, à má tùy đoá lu, lu cái đó mình đi vào bia, à má cái tùy đoá đi, ok là bia, ở đây đi, ở lu, mà khăn nào đấy đi, ta đi quên đi đấy chứ, ta đi thêm mà ba là đấy, đã đã chín, đã khai đi đấy chứ ha, tụt tụt rồi bị mắm mà, ok là bia.哎啦你的飞机是那都单人的路的马背上嘛。OK 啦。古代这些路各类的各类的马背上呢。大部分都是路出路的呀。OK 啦。你看我拿进路口的一千的马格林的呀。都是这马格林的一塔岗一马丹的马阿岗路古代的阿布维布里亚闹出多路一千几段的什么方法好个，等慢下来，等慢下来，好个啦呀！等慢慢人都，没拿我去，人当然都抓了，听到不？哎，都没打的，都慢慢地打不起，好个啦！都打的呀，他那种地打中啊，哪家打你妈巴呗？好个啦！哎，都打的啊，哪都来巴疼，那养我哪都来巴，哎，没地哪个来巴，阿公，哎，那没地哪个来穿啦？我们要他呢，没土疼啦，哪个人要他呢，没土疼呢？好个啦，媒体啦，俺哩出来嘞，好个啦，难得你们要到了呗，我们要到是多少礼物可以要你听嘞？难得你们要到了，我们初步都听了，好个啦，要不要你话嘞？哎，可以了，到哪里听嘞？哎呀，我个邀请了难得你们要到了，我们初步都听了，初步了我都媒体啦那啥样都，我们没回来多少礼物来听嘞？好个啦呀，哎，叫谁说一百六零六？他看说一百六零六？哎，学武术的那民族，对，哎，学武要被破产的，看到不？对，这偏偏你哪一家？哎，这家伙难得路要嘛，出的路嘛挺麻的，可以啊，出来的呀，出的路嘛逃上吧，好个啦！哎，这都马德妈妈来打的，我给你打的钱，打比多，记得很，我三文铺打成的，给你打的那面都自己买破瓦个，打三文铺打没不啦？比如说都门那了破瓦的瓦了，要瓦皮呀。这地老地古嘛，吃过阿古阿妹，好个啦呀！他们都地话，一条道没买个了，买地干嘛的？好个啦！那到一步一年里地喇叭里没？好个啦！八六一千多，八六一千多种妈妈的呀，他忙你了你看呀，你也骂他看了都，哎，不对的，哎个嘞，哎不要担心啊，不对嘞，他叫哎个嘞，都来脾气大的嘞，没心脾气啊，妈妈不啦，哎，哦，面包阿片，面糊哎，这一种嘞，好可啦，哎，都地麻辣巴肉，啊，那么细都看到哎个，好，抓着哎个你，哎，我听嘞，地摊可以压到哎个吧，看到，哼，哎，哎，面糊压到了哎个。就是呀，妈妈的了，看见没有？哎，哎，就是呀，哎，啊，老哥，我们看见，哎，你那么多那么多看见，伢都那么多伢的，那都都那么多看见，嗯，伢都比看见，嗯，那个钱哦，都一千来张哈，啊，不那不的，好个啦，啊，不那不干，你叫你叫的爸爸的，哦，都那个钱。我你也不行，现在说没人帮我管了嘞。哎，我不帮你，底下出阿些的嘞。哎，我没皮不包呀，好个啦呀。哦，人家家的哦，敲那一头没人帮我听了，多少不行家也对的，没人帮你听，管也对的。哎，我天天现在不帮我出大费的嘞。哦，管那一天来家的，真的都，你那叫做我帮你听了，多少我帮你，好个啦呀。哎，没人帮我皮，哎，我来我不帮我。白马车这样没去到，啥一点样的，可是有跑，可是有那闹脚骨的差了，哎，好个啦不啦，都比白马车这样没去，白车这样没去，不跑弄麻烦的，哎，那可是有那跑，好个啦不啦，闹脚的，一点你嘛，偶尔脚抽的呢，一点嘛，我眼睛骨多好嘛，听的，好个啦不啦，咱看伢都没糊涂八路啦，哼，啊都没糊涂八路，伢拉路，没得没伢了。看那个 A 股的啦，那个 A 股也涨对路啦，看那个。我嘛看那个
มาไอ้ดอไอ้บีกูไอ้ถ้ากูไม่ดีกูเลยจ้าจีว่ามาอุ้งเลยอ่ะเฮ้ไอ้จ๊ะจ๊ะเอ๋ยเมืองเมืองบอกเป็ดเลยบอกกันละอบูบูจีจีก็หลับทูด่าไปบอกกันละยาเฮ้ไอ้เราทูดูเทนายเซตนายเราจะรอปูเอ๋ยว่าวิเทนเลยนี่นายดีละดีนายดีละนี่เรื่องนี้เรื่องบีเรื่องดีถึงบอกยาแต่ขาดไอ้ดีเราเจอว่าเนี่ยชีวิตเนี่ยบูบูกงงลงเงินเนี่ยทูบอกยาไอ้เราเงยได้กูตัวท็อปเงยได้กันเลยบีบุ้ยจ้ารอเนี่ยคงมีลีละเราโดนนั่งไม่ถึงเด็กเราโดนง่ายไม่ถึงเลยเราโดนว่าป่ารู้ที่นั่นไม่ได้ไม่งาขมยาโรไม่ไปได้ไม่งาไอ้เนี่ยทูเด็กเตยรีรักนารุขันนั่นนี่ได้เองรักนะที่นี่ได้ยังโดนไม่เองเลยอุ้ยโยบอกจ้ะเอ๊ะโยเยล่ะทีนามัยดาเมนจะดูพยาได้จริงอยู่เลยเอ๊ะพยาอาวุธอยู่แล้วเราจ่าหรอเอ๊ะทีนามัยดาเราจ่าหรอเป็นอย่างลงเท่านั้นเอ๊ะพยาเจ้าสิกาตานะทีนามัยดาสิกาตาไปกันยาหรอแต่ยังกันยาหรอบูราบาบาลาทีนามัยดาบาบาลีล่ะบาบาลีหรอโอ้ยโอ้ยไปลุยเอาโอ้ยเอ๊ะบาบาตาริลงจ้ะเอ๊ะอมีคันน่ะพุทธบาตาบาพญากูเวรบ่ทีนามิตาบาลงซอกหุติโลทีเนยไอ้ไล่ทาเดเกลุเมียทุโยคีดิโหตอกจีจีโลบจีจีตะเนกุมตะคาเรอูไล่พ้าไล่เนโหพุ่งไล่พุ่งไล่ตวานะปุกว่าญะจะอปูปุ๊ญายห่อตองไอ้บีนครเนี่ยดิอปูว่าโหอปูปุ๊กว่าถั่วลุไหนเนาะกูเลเอ๊ะโหชูเลมาตุเลติกกูต้วยอยู่ล่ะแห่ไฉ่เลมาแท้ๆสิแล้วปูปกกูทุบขึ้นตาตุยางกูเนาะเปล่าอย่างนี่มาก้าฤดูฤดูชุบนี่ได้ด้วยมินิสิเปไม่ม้วนตาหูกล่ะล่ะญาก้าฤดูชิงนี้ทุบมามินิสิเปม้วนยะตะโลจีป่ะเอ๊ะนี่กาโตกะทันตังโลภทันนังเนี่ยนี่ปูไม่ชอบมูยะไม่ชอบอะปิ้งตั้วถ่าได้ปกกูเดียวหาอปูปกสู้นี่ดิเอ้าญาจาတော့อ๋อวินลีลีก็ลีตังโหลีก้องลีตังถูกป่ะถั่วลีลีเนี่ยลีโซลีปุกกูถูกได้เด้ล่ะถูกป่ะครับเอ๊ะเอ๊ะไอ้นี่เฉยมาตุอะยังเป็นมันเนี่ยปุกกูอ่ะนครเนี่ยมาสร้างเอาได้ตัวภาษาจีนป่ะฮอปไอ้ตะเปียป่าดีล่ะดูโยคีได้ก็ฮอปไม่จ้าหรอเอ๊ะเอ๊ะเอ๊ะอ๋อไม่จ้าบาบูยาเค้าเนี่ยบดุสร้างเจอราดงจ้าบาเลยสัวถ้าที่โยคีอนันต์อตุนะบรรลุชื่อลงจ้าจ้าบาเด้เด้เบลุบยาเบลุบยาเบลุบยาถ้าอตุขันธ์นี่เลยบาแกบอกูมาบลากะยาพ่อไปถ่ายีล่ะเด้นครในไม่ท่านออกกูเลยเออบูบูก็ภาษากะบาพูดทุบไปได้หอกล่ะยาไอ้นี่มาอปูอปุกกုံเนี่ยเฉยห่ารู้ได้เฉยมั้ยဟုတ်ကလားအဲ့အိမ်ကြီးကအပူပုတ်ကြီးလို့အဲ့အိမ်နောက်ကြဟုတ်ကလားဗျာအပူပုတ်နေတဲ့ပုဂ္ဂိုလ်အဲ့အိမ်နေဟုတ်ကလားဗျာစိတ်မကြက်တော့တဲ့ဟိုရဟနာရှင်တခင်ကြီးနေကြတော့အိတ်ကိုအိတ်တော့တက်သူပုဂ္ဂိုလ်ကအပူပုတ်မှရှိတော့ပဲနဲ့ဟင်ပြီးတော့လည်းဟိုတဏီကုံနဲ့သူတို့ကဝင်လေထွက်လေကိုအမျက်ရှူဆိုင်ပြီးတော့အပူပုတ်ကိုအောင်းမခံနေဟုတ်ကလားဟင်အဲ့တော့သူတို့မှအပူပုတ်လည်းအောင်းမခံဘူးပြီးတော့အပူပုတ်လည်းသူ့ဝင်နေမရှိတဲ့အတွက်သူ့ရဟနာရှင်တခင်ကြီးနေကြအိတ်ကူဗျာတို့ဝီဘူးဆရာတော်ဘုရားကြီးကဟိုငါဒီလောက်အိတ်တယ်လို့ပြောမသွားတာပဲရှိတယ်လူတယောက်ဟာတဲ့တည့်ရက်အတွက်ကို3မိနစ်အိတ်လို့ရှိရင်လုံလောက်တဲ့တဲ့ဒီလောက်ပါတယ်သူရောကြည့်တယ်သူပဲအိတ်တယ်လို့မပြောတာပဲရှိတယ်ထင်လားဟုတ်ကလားသူ့ငါးချိန်မိတာပဲရှိတယ်ဟောဟိုအပူပုတ်မှရှိပဲနဲ့သူဟုတ်ကလားဗျာအဲ့တော့တို့ဒီအပူပုတ်အားကြီးရင်ကြီးတော့အဲ့အိတ်ကြီးတယ်အပူပုတ်အားနေတဲ့ပုဂ္ဂိုလ်နေတော့ตุ๊ไอ้ไอ้เน่เด้บ่ะหอกล่ะเออห่อโนถะเด้เฉิงจ่าတော့อปูปุกกินเน่เฉิงห่าโนโนเด้เฉิงเม้โนดาโนดาไม่ถ่าพี่กูสึกกะโนดาตะลุงถึงลูกขะนะหึเตยดาพี่หอกล่ะนี่โนสึกกะยินซะเด้ล่ะโนสึกพี่มาพุ่นยินสึกเน่พุ่นเน่พุ่นเน่เอออะเสียนตวาดาถึงล่ะหอกล่ะบ่ะไอ้โนสึกกะยินตวาดเด้ไอ้ที่เฉิงนี่ห่าတို့အပူပုတ်ကင်းစင်ပြီးနိုးလို့ရှိရင်ကြီးကြီးလင်းလင်းလန်းလန်းဆန်းဆန်းပြဟ
ဟုတ်ကလားအဲ့ဒါအဲ့လိုအားရှိတာလားနေညကြတော့ဝင်လေထွက်လေကပုံမှန်မဖြစ်ဘူးလားအေးအဲ့တဲ့ဆိုတော့ဒုက္ခရှိသေးလားအဲ့ဒုက္ခမရှိသေးတာဝင်လေထွက်လေကဟောနာပြီးနဲ့ချက်တိုင်းချက်တိုင်းနဲ့နာပြီးဟောပုံမှန်ကြဟုတ်ကလားဗျအဲ့အဲ့တော့သူဒီပုံမှန်ဖြစ်တဲ့အတွက်ချက်တိုင်းကနေပြန်ပြီးထုတ်ရင်အပူတွေပုတ်ပြီးကုန်ပါသွားပြီထင်တယ်အဲ့အဲ့ဒီအပူပုတ်ကုန်လို့အားရှိတာအဲ့လိုအားရှိတယ်မထင်နဲ့ဟုတ်ကလားဗျအဲ့တော့တို့နေလာဒီလိုလေးအဲပုံမှန်လေးသာရှုနိုင်ဆိုင်နိုင်ဘယ်နဲ့တို့ဟင်ဟင်အပူပုတ်အောင်းနိုင်ပါဦးမလားဗျာမအောင်းနိုင်ပါဘူးဗျာဟင်တို့နေမှာအဲ့ဒီညအိပ်ပြော်သူတယောက်ရှုဆိုင်လို့မဖြစ်သေးလို့ဘာလို့မဖြစ်တော့ဟိုရွာတဲနဲ့ပြောလို့ရှိရင်တို့နေကလေးကဟိုတောကနှုတ်လို့နေတာများတယ်ထင်တယ်လူနှိုးလို့နှိုးတာလားတော့ကနှိုးလို့နှိုးတာလားဟုတ်ဗျာဘာလို့ဟောမှာလားနောက်တော့ကြသွားပြီဗျာနဲ့တို့အဲ့ဒီတည်းကဝင်လေထွက်လေလေရှင်ညူကပဲပြန်ထွက်ရစာတော့တယ်ချက်တိုင်းကြည့်ပြီးကြွားနေစာတော့ဟုတ်လေဘုံဘဝတို့အောက်ကဘုံလေးကပြင့်တင်ထားပြီကိုဗျာဟုတ်ကလားဗျာဟိဟိအော်အဲ့ဒီရဲ့ရှင်ကတော့ကလည်းမရှိဘူးလောဘလည်းမရှိဘူးကိလေသာကင်းတော့အော်သူစိတ်ကလေးနဲ့သူ့ကိုယ်လေးကြတော့ဟောရှူဆိုင်လုံးလေးကောင်းတာဗျာဟုတ်ကလားဗျာဟိဟောနေထတာနဲ့တို့ဟိုတောကကတစ်ချက်ဆောင်းလိုက်တယ်လောဘတစ်ချက်ဆောင်းလိုက်မယ်ဆောင်းတာနဲ့ဟောတို့ဝင်လေထွက်လေပုံမှန်ဖြစ်တော့ဘူးရှင်ညွန့်လောက်ကပဲအဆင်းတက်လုပ်နေရတပြအဲ့တော့ပူပူအောင်မနေပြီဘူးလားဗျအင်းဒါကြောင့်ပူပူအောင်တာဒါအိတ်အိတ်ချင်းရဲ့အကြောင်းကိုပြောတာလားယောဂီတို့ကိုယ်တိုင်စိတ်ပြေးသားမှာတို့ပြောတာမယုံမှန်းနဲ့ဟုတ်ကလားဟုတ်ဟုတ်စိတ်ပြေးသားဟင်အဲ့တော့တုတ်တည်တယ်ဗျဟင်အဲ့နေတာလေးလေတမ္ပာနာကာတိကောင်းကောင်းကိုကိုပြပြတိကောင်းလို့ပြသမှာဟုတ်ကလားဒီလိုအကြောင်းကံလေးတိပြီးရှင်းတာလေဟုတ်ကလားဗျာဒီပြီးတော့ဇာဂရိတီတဲ့နိုးလာတယ်နိုးတာလေးကိုကောင်းကောင်းကိုကိုပြပြတိပြီးသမှာဟုတ်ကလားဗျာနိုးနေတဲ့ချိန်လေးလေဒီအဲ့မှာစိတ်ကလေးကအရင်နိုးပါလိမ့်မယ်ဗျာဟုတ်ကလားဒါပြီးမှကိုကိုအသင်းသင်းဟိုအထာခိုင်းတာထင်တယ်ဗျာဟင်ဒီလိုပဲလိုက်ကြရမယ်ချက်ချင်းမတ်တာဖြစ်နိုင်မလားတဖင်ပြီးတဖင်ခိုင်းသွားတာတင်လေဟင်တဖင်ပြီးတဖင်ခိုင်းသွားပါတယ်ပြီးတော့စိတ်ရောက်တဲ့နေရာမှာစိတ်ကြောင့်ဖြစ်တဲ့လေရလှူရှားမှုကြောင့်ယုံတဲ့အတော့ဝင်ရတာတင်လေဟင်အပေါ်ပိုင်းကိုဝေးစိတ်ရောက်စိတ်ကထပင်လို့တဲ့စေတနာလေးရှိရင်အပေါ်ပိုင်းကိုမှာစိတ်ကြောင့်ဖြစ်တဲ့လေကိုဖိတ္တဝါရောလို့တုံးမြတ်ဟင်အဲ့ဒါလေးကြောင့်တခါလှူရှားပြီးတော့ထပေးရတာတင်လေဟင်ဒါပြီးတော့အောက်ပိုင်းကိုယ်ကြီးကိုထောင်ရင်တော့အထက်ကိုထူရင်တော့လက်ထောက်ခိုင်းလေးထင်တယ်ဟင်လက်ကလေးနှစ်ဖက်ထောက်ခိုင်းလေးလားအဲ့တော့လက်ကိုစိတ်ရောက်မှလက်မှာစိတ်ကြောင့်ဖြစ်တဲ့လေပြန့်နှံ့ပြီးတော့တို့လှုပ်ရှားပြီးအသက်ဝင်ပေးရတပြဟင်ဒါပြီးမှတို့ကိုယ်ကြီးကိုအပေါ်ကိုထောင်ပေးရတာထင်ဟင်ထောင်ပြီးတော့ယောဂီတို့အိတ်နေတာကြီးကတကားပေါင်းနဲ့တဲ့အချိန်မှာတဲ့မှာပါဟင်ဟင်ဒီအဲ့တော့တကားပေါင်းနဲ့မတည့်ရင်လည်းဒီလိုတည့်တယ်ကြီးလုပ်လိုက်ရင်ခြေရင်းကနာညာတော်လကောဘေးနာညာတော်လကောမျက်နှာအမှားထင်ကြ။အဲ့ဒါကြီးကိုတကားပေါက်တဲ့အောင်စိတ်ကပဲတကားမြုပ်ပြရတယ်ထင်မဗျာ။ဟင်တကားပေါက်တဲ့သွားအောင်လေ။အဲ့ဒီမှာစိတ်ကဒီကိုကြီးကိုအတက်သွင်းပြီးအဆင်းဆုံးခိုင်းလာပုံလေးမျက်အောင်ကြည့်ပြီးသားမှာ။ဟင်ဒါကိုသာဂရိတီနေတဲ့ကာလမှာပဲအတံပါနာကာရီကောင်းကောင်းကွယ်ကွယ်ပြပြပြီးအောင်လုပ်ပေးပါမှာဟုတ်ကလားဟိဟိဘသူဒီနိုးတယ်ဘသူဒီထတယ်မျိုးရှိဦးမှာပဲလေအဲ့ဒီမှာစိတ်ကလေးနဲ့ကိုယ်လေးနဲ့ဟိုနှစ်ဦးပေါင်းပြီးတော့ဟိအတိုင်ဖောက်လုပ်ပြီးတော့ထားရတာလေးတွေမြင်လာပါလိမ့်မယ်ဟုတ်ကလားဗျာဟိပြီးတော့ဘာတိတီတဲ့ပြောတဲ့ဆိုတဲ့ကာလလေးလေပြောသူ့ရဲ့ပိုင်ရှင်မြင်အောင်ကြည့်ပေးပါမှာဟိတို့တော့တို့အားထုတ်တဲ့ယောဂီမှာအပြောင်းပါအောင်အလုပ်ကြည့်ရထမဟုတ်ကလားဟင်အပြောင်းပါရပါအောင်အလုပ်ကြည့်ရပြန်မှားရတာပဲမဟုတ်ဘူးလားအင်းပြောတာကဟိုပညာသာပြောနေလားပရမမပြောနိုင်ပါဘူးတို့ခုဟောနေတာဒီပြင်တရားမဟောနိုင်ပါဘူးပညာကိုပဲပြောနေရတာပါတရားကယောဂီတို့ထဲမှာထင်တယ်ဟုတ်ကလားဟင်ထိုင်တော့နာကျင်ကြိုက်ခဲမှုတွေမပေါ်ဘူးလား။နာကျင်နာကြိုက်တာဒါတွေကောပါဘူးလား။အဲမခံနာတာတွေကောပါဘူးလား။အဲ့ဒါတရားတွေမဟုတ်ဘူးလား။အဲ့ဒါမှဓမ္မကတိကအဖြစ်အဲ့ဒါအတွေ့ဓမ္မကတိကဖြစ်
ကျတော့အပြင်ဓမ္မဂရိကမှောက်ပေါ်နေရဟင်အပြင်ဓမ္မဂရိကတော့တိတိကျကျကြီးခေါ်လာတယ်နာလားခင်ဗျာတို့ဟင်အပြင်ဓမ္မဂရိကခေါ်တဲ့တရားကိုနာရလားပြောတာနာဟုတ်ဖြစ်နာတာပြောတာမဟုတ်ဘူးဗျာအာဟုတ်ဗျာသူတို့နာရကရောသွားပြီဗျာဟင်ဟင်အတွင်းဓမ္မဂတိကကမဟောဘူးလားကျုပ်ကဟောရင်ကဟောလို့ထုတ်ပြန်တယ်ဗျဟောလို့နာတယ်ဗျနဲ့မဟောဘူးလားအဲ့ဒါပရမသတိတယ်အဲ့ဒါအတွင်းဓမ္မဂတိကဟုတ်ဗျအဲကျုပ်တို့ကအဲပရမဟောတယ်ဘူးဗျဟင်ပညာတော့သာဟုတ်ကလားဟောအတွင်းဓမ္မဂတိကတော့ဗျပရမသေဓာတ်မြစ်တည်းကြီးတဲ့ဟောချာတာဟင်နာဟောနာကြရလားဟင်နာရနာရဝဘုရားမနာမိပါဘူးရှောက်ออกมาပါဟင်နာရပေမှနေရတာနဲ့သူဟောတဲ့တရားမနာလိုက်ဘူးထင်တယ်ဟုတ်ကလားဗျဒီအဲ့ဒါအတွင်းဓမ္မဂတိကပြီသူတရားကိုသာခင်ဗျားတို့ကြားယုံနဲ့မပြီးနဲ့နာယုံလောက်နဲ့မပြီးနဲ့သူတို့ပါတော့အတွင်းတစ်ပတ်ကိုမြင်အောင်ဟုတ်ကလားနာယူသားမှာအဲ့ဒါကိုကိုကိုကတွေ့တယ်ကိုတွေ့တရားထင်အဲ့ဒါကိုတွေ့ရစိတ်ကူးရင်လို့မရဘူးနာတာစိတ်ကူးရင်လို့ရတာအဲ့ဒါကိုတွေ့တရားမဟုတ်ဘူးလားဗျဟင်နာရုပ်ဒီဖောက်ပြန်တော့တဘောသွားသူဟောပြနေတယ်ထင်တယ်ဟင်အဲ့ဒါတရားပဲဗျအဲ့ဒါမှအတွေ့ဓမ္မပိကအပြင်ကတော့ဒုက္ခလာပြီးအင်းဟောပြောနေတာတွေလည်းပဲပညာတွေပါယောဂီတို့အချင်းချင်းပြောနေတာလည်းပညာတွေပဲပြောနေပါတယ်အဲ့တော့ပရမတ်ရှာနေရတဲ့စကြက်ဟာပညာဝင်လာရင်ပြတ်မယ်ဟုတ်ကလားဗျဒါပရမတ်ရှာတဲ့စကြက်ကိုဗျဟင်အဲ့တော့ပညာကောကိုမဖော်လင်းနဲ့ဟုတ်ကလားဗျာတို့တော်သူကပြောနေတဲ့ချိန်လေးကိုပြောစိတ်ကလေးနဲ့ပြောရုပ်ကလေးနဲ့အတိုင်ဖောက်ယူပြီးတော့ငါသာပြောပြီးသားဆိုမှပစကလှုပ်ရတာထင်တယ်ဟုတ်ကလားဗျာစိတ်ခိုင်းတာကိုလှုပ်ရတာလေဓာတ်မြင့်သေးတယ်ဟုတ်ကလားပြီးတော့တုံနိဘာဝေတဲ့မပြောမဆိုဟင်ကိုတူးတဲ့စိတ်ဖိတ်နေတဲ့ချိန်လေးလေတာမဂဏကာတွေပြီးအောင်ပြုပါတဲ့ဟုတ်ကလားဟင်ဒါကအထွေထွေမူရာပိုင်းမှာသဘောပေါက်ကြပါပြီ။ဒါရင်တရေတာအတွက်ကိုထိုင်ကမ္မထံ၊ဈဉံကမ္မထံကလွယ်လို့ကျန်တာတွေအကုန်လုံးထင်ပါ။ဘာကြံမေးတော့။ဘာကြံ။ဟင်အိယာငူထာခြင်းကနေပြီးအိယာရဲ့ဝင်ခြင်းအထွေအထိဟုတ်ကလားလား။အင်းရေချိုးတာလေးတွေဟုတ်ကလား။အာဟာရသုံးဆောင်တာလေးတွေအငြိကြီးဆုံးတာလေးတွေအကုန်လုံးထင်ပါလား။ဟင်အကုန်မရမယ်လို့ဆိုလို့တပြားဟုတ်ကလားအဲ့တော့တို့ဒီနေရာလေးအကုန်လုံးတဲကတိတာအောင်ဆိုစားတာလေးတခုအင်းဆွေးနွေးကြည့်ဆိုယောဂီတို့မနဲ့ဆို9နာရီဆိုဒီကနေပြီးဥပဒနာဆောင်ပွားတာထဲမှာနေကြတော့နေဟုတ်ပြီနေ10နာရီကြတော့မိမိဆောင်ကနေပြီးဥပဒနာဆောင်ပွားတာထင်မလားဟုတ်ကလားဗျဟင်အဲ့ဒီချင်းဈာကမ္မထာများရှိသေးလားဟင်ဘာလုံးဈာကမ္မထာကတို့ရုံကတော့ဟိုသူတို့ဌာနေခေါ်တဘောဗျမာတိရဲ့အမြင်နေတဲ့တန်ဃာတော်တွေလေ24ပါးရှိသေးဟုတ်ကလားသူ့ရာဝဇ္ဇနဲ့သူရှိသေးအဲ့ဒါကတို့အထက်ဆုံးတစ်ယောက်ပါတို့ကခိတိတိတပါးလုံးမှာပါတယ်ဟုတ်ကလားဟိုတပုတ်နေရင်သူက200ပဲဆက်ပါတယ်ခိတိတိကအဲ့ဒီမှာတို့ကစားအဲ့တော့တို့ခန္ဓာကြီးဆိုရင်ကိုဌာနချုပ်ကအုံမောင်းကြီးနဲ့အချက်ပေးတယ်တို့ဘက်ကကြီးကြီးကြီးနဲ့အချက်ပေးတယ်ဟင်ဟုတ်ကလားဗျာအဲ့ဒီမှာ3မျိုးတွေ့ကြရတယ်ဟိုအာထုပ်ကတနေ့တာရှိရတို့အဟာရလေးစားထားတာလေးကိုကြံရင်ညစ်တယ်လို့ညစ်ထားတာအာကိုညစ်ထုတ်ထားတာတင်လေဟင်ညာ4နိုင်လဲထုတ်ရောပက်လက်ကြီးကိုလန်ရောတင်လားဟုတ်ရဟိမနဲ့၄နာရီတိုးကတော့ဟိုတန်ချက်သက်ဖွင့်တဲ့ဘက်ထရီနဲ့ပြောရင်အာမရှိရတဲ့ဘက်ထရီကြီးနဲ့ဖွင့်ရတယ်လို့ဦးကဂလောက်ဂလောက်နဲ့ညီပြာဟိအင်းဖောင်းနေဆိုဂလုံးဂလုံးဂလုံးတက်လာပြန်ပိန်နေဆိုဂလုံးဂလုံးဂလုံးကြာလာဟုတ်ဗျာ၄နာရီကစာလုံးဝင်နေဘူးတဗျာညာအားလည်းကိုင်းဟိုဟာကိုကြံ့ညစ်တယ်လို့ကိုရှိခံတာအဲတော့တိုးကအဲတုန်းက30ရှိနေကိုဗျာတို့အထက်မှာက6ပဲ90နှစ်90ဖြစ်ပြီပါသူတို့ကြတော့ယုတ်တာကမတောင်းတင်းတော့စိတ်ဓာတ်လည်းမတောင်းတင်းဘူးကြီးပြီးကြီးဒေါင်းနဲ့ခောက်ရင်ဟိတ်တီတီကိုတက်ပြနေတက်နေအောင်
โอ้นาล้างมาตัวทีท็อปฟอกเออโหซุนตะยองเนี่ยนีๆกูทีท็อปฟอกเอ๊ะโดก็တော့ဟုတ်ဘူးအခန်းထဲကချိုးရီသုံးသားပြည်ရာကြီးစီတန်းမဲနာထောင်အဲ့ဒါဂျာကမထန်းကြီးစီတန်းကမထန်းဟုတ်ပါသေးလားတို့ဟာလေခင်ဗျားတို့စောင်းပြောတယ်မထင်နဲ့နော်เอ๊ะကြီးစီတန်းကမထန်းအဲ့ဒါဂျာကမထန်းဂျာကမထန်းအဲ့တော့ဟိုဘက်ကဌာနချုပ်ကဦးမောင်ကြီးကဒုံလဲခောက်လိုက်တယ်။ဒိုကြီးကြီးကတစ်ချက်နောက်ကျနေတော့ပြေးမခံနိုင်။ကြီးဆန်းဘာများလုပ်နေချာလို့တော့ဟုတ်ကလားဗျာ။ပေါ်တော့ဦးမောင်ကြီးဒုံလဲခောက်ပြီးပြေးလဲကွန်လဲမြီမကြီးမထား။ဟုတ်ကလားဗျာ။အဲ့တော့ဗျာ။ဟင်မနေကြတော့ဒိုဒီဓမ္မယုံမှာသူကဟိုတိုင်ခန်းနာကြီးရှိဗျာ။အဲ့ဒါကြီးကငါးနာရီချက်သေးတကွေဒုံတန်းနဲ့ဆိုဟိုကကြီးစီကမခောက်သေးရင်ဟာဂျာကမထောင်းဝင်လာရုပ်ဟာဒီကငါးနာရီဆုံးနေပြီဟိုကခောက်သေးဘူးဟာဂျာကမထောင်းပါသေးရတို့ဟာဒီရောပါသေးလားမပါမမမထင်မအောင်ဗျာဟင်အဲ့တော့တို့ကတော့ဟိုတကြီးအိုလောက်တော့အိမ်နေကျဘူးပေါ့လေအခန်းထဲကတကားပိတ်ပြီးတော့ဟုတ်ကလားအတွင်းပုတ်ပုတ်နေဟုတ်ဗျာကိုယ်တကြီးဦးရရတော့အတွင်းကုန်ပုတ်တယ်ကောအပြင်းကိုကြွတဲ့နေလို့မဟုတ်ဟုတ်ဗျာအဲအဲ့ဒီဟာသွားကြရောနေရာလေးတွေကရုပ်တက်စိတ်တက်ထုတ်တခိုင်မှာသွားတာသွားတာမှမလို့ဘူးဘယ်လမ်းလဲညာလမ်းလဲတဲ့ဒုက္ခသူ့နောက်ကသွားခုမှများမှတ်ယူနေလိုက်ပါဟုတ်ဘေးရတဲ့ကိုယ့်အိမ်ကိုတက်သွားဟုတ်ဗျာအကြီးတမဒီယောဂီကဒီအမှတ်ယူနေသေးတာဟုတ်အဲ့ဒီမှာအရွယ်စကားပြောတာကိုတွေ့မြင်လေကျိတ္တပိတ္တထိုင်ကပုံရင်လေအဲ့တော့ကြီးမှဘာဝနာတော့မဟုတ်ဘူးတက်တက်ငယ်ပြီးဘူကောင်းဟုတ်ကလားအဲ့ငယ်တဲ့ပုဂ္ဂိုလ်ကိရိတာနဲ့တို့တော့မကြည့်ဘူးဟုတ်ကလားအင်းပြီးတော့တို့ဟော်မုန်းတက်တို့လည်းဖြစ်သွားပြီတောက်တို့ကတက်သေးတယ်ယုတ်တပိတ္တခိုင်ကမို့တိတ်လို့ဗျာဟုတ်ကလားယုတ်တမခိုင်ကရင်စိတ်တခိုင်ယုတ်တကိုဆောင်လို့ရပါတယ်ဟုတ်ကလားယုတ်တပိတ္တခင်ဗျာငါဟောအထုတ်လို့ရတယ်ဟုတ်ကလားဗျာဟိတို့မှာအဲ့လောက်ထိချစ်ခဲ့တယ်ဟုတ်ကလားဗျာဒီအဲရီယာသွားရောသွားတော့ဟိုကြဟိုသွားတော့ငါဘယ်သူသွားဟိထားပါတော့ဟိုဖဝါနှစ်ဖက်သွားရတယ်ထင်မလားဟုတ်ကလားဖဝါနှစ်ဖက်သွားရတယ်အဲကိုစားမဲ့နေရာရောက်တော့ပြင်လေတော့ဟိဘဝကထိုင်မလားတင်မကထိုင်မလားโอ้ဘဝသွားတာသူ့ပဲထိုင်မစီပေါ့ဟင်ဟင်လာတော့ဘဝဗျနာတော့တင်ပါဗျဟုတ်ကလားဗျအဲတင်မကဟောထိုင်ရသေးဗျဒီကိုသားမဲ့ပကံပြားနဲ့တက်အောင်ဟင်ဟင်တင်မကထိုင်ပြရသေးဟုတ်ကလားအဲထိုင်ပြီးပြီးကြည်လိုက်တော့မျက်စိအားကြည်တာထင်မလဲဒါကသမင်ခွဲ့ခင်းခွဲ့တောင်ဒါပါဟင်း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 ရှိဦးမှာပါဗျာမှတ်ပေးရသေးတယ်မှတ်ပေးရဟုတ်ကလားမကြည့်ဘူးပေါ့ယောဂီတွေခင်းခွဲ့မကြည့်ဘူးဗလားတွေ့ရရောက်ပါနော်ဆိုးလို့ထားလားကြည်သေးလားအာဟုတ်ပါဟုတ်ပါမလားဗျာအတဲ့ရလိုက်တာဟုတ်လို့လားဗျာဟင်ဟင်ဟာမဟုတ်ဘူးတဲ့ဘယ်နဲ့ကိုကြိုက်တာလိုက်တာမဟုတ်ဘူးလားအဲ့တော့ကိုကြိုက်ရင်ပါမပါကြည့်ရသေးတယ်ဗျ။ဟင်ဒီဘယ်နှခွက်ငါးခွက်ဆိုရင်ငါးမျိုးလုံးဆုံးအောင်ကြည့်ဗျ။ဒီကြည့်ပြီးတော့စိတ်ကဘယ်ဟင်းကြိုက်တယ်ခမ။ဟင်ဟုတ်ကလားလက်ကယူပြရတာထင်တယ်။စိတ်ကကလေးနဲ့တူတယ်လက်ကမိခင်နဲ့မတူဘူးလား။တူတယ်ဟုတ်ကလားဗျ။အဲစိတ်ခိုင်းတာလေးကိုနှိုက်ပေးရသည်။ဟုတ်ကလားနှိုက်ပြီးကောအဲနှိုက်ရကနေအွန်သူလေဒီနောက်ပါလာတော့အမခိုင်းနေတယ်လေအဲအမခိုင်းလို့မြောက်လာတော့သူ့နေရာရောက်အောင်အကွေးခိုင်းနေတယ်အဲအကွေးခိုင်းလို့သူ့ပကံနဲ့တဲ့တဲ့ရောက်ပြီဆိုတော့အမောက်ခိုင်းလိုက်ပြီးတယ်အမောက်ခိုင်းပြီးမင်းဇုံးပြန်ထားအောင်ဆိုတော့ထားရပြီးတယ်ထားပြီးငါဟာနေကျွေးစမ်းဆိုဟုတ်ဟင်အဲ့တော့နေကျွေးတော့နေပြီဗျဟုတ်ကလားနေတော့ဘသူကနေတော့လက်ကနေတယ်။အိုးလက်နေတာလက်စားပေါ်ဗျာ။ဟင်ဟင်လက်နေတာလက်ထဲထည့်လို့ရသလား။မရဘူး။ဟင်
မဲ့လက်ကနေပေးယုံမဲထင်တယ်အသားလေးတစ်ခုသားလေးတစ်ခုဒီဟာခန္ဓာကိုယ်စုံတယ်လေဖဝါကသွားရသေးကိုကြတော့ဒီမကထိုင်ပေးရသည်ကိုကြတော့လက်ကလူကျင်နာကောခတ်နေဖတ်ပေးရသည်ဟုတ်ကလားဒါပြီးတော့ဗျာမျက်စိကကြည့်တော့ဒါပါဟင်းပါဟင်းဒါကဘယ်လူဘယ်ထမင်းတော့မျက်စိကကြည့်ပြီးတာဗျာဒီလိုဆိုတော့မျက်လုံးနဲ့ထဲလိုက်ကြဆိုထဲလားဘယ်ထဲတော့ဟောပါသာထဲထဲရတာဗျာဟင်အဲ့တော့ပါသာထဲထဲပါသာကပိုင်တာဗျာပိတ်ပြီးဒီလိုကြီးနေလိုက်တာပေါ့နေရောလားပိတ်ပြီးဘုသူခိုင်းတော့အဲအထက်အန်နဲ့အောက်အန်ခိုင်းမဗျာဟုတ်ကလားဗျာအဲညက်တော့အထက်အောင်အောက်အောင်ဒီဟင်ပြီးရောလားပါလို့ရသေးတော့အမျိုးခိုင်းပြီဗျအဲ့တော့ရှားလေးအလုပ်လုပ်ပေးရတယ်ထင်တယ်ဗျာဟောအစာလေးတလုပ်စားဖို့ရဟုတ်ကလားရှားကအရသာလေးတခုပြီးဖို့ရဟိဒီဟာခန္ဓာကိုယ်ကြီးလဲဖော်ဝါနဲ့ရှိသွားရပြီဟိုကြလည်းဒီမားကထိုင်ပေးရပြီမျက်စိကကြည့်ပေးရပြီဟုတ်ကလားလက်ကလည်းအမျိုးမျိုးဖုံဖုံလုပ်ပေးရပြီအဲသွားတွေကလည်းဝါပေးရပြီဟုတ်ကလားဒီအရာပါလေးတစ်ခုအတွက်ဒုက္ခတစ်ခုရဖို့ရတဲ့ဒုက္ခဘယ်လောက်များသလဲဟင်ဟင်ဒါသူများချက်ထားတာလေးထိုင်စားတာပြောတာဟင်ကိုကိုယ်တိုင်ညဆံဖြစ်အောင်လုပ်ရရင်ဟင်ကိုကိုယ်တိုင်ဖြစ်ဖြစ်အောင်လုပ်ခဲ့ရရင်ဟုတ်ကလားဗျာဒါမြင်သိရှင်းတာပါဟင်ဟင်သာရမတ္တကအပြင်းဒီမှာခိုင်းတာမဟုတ်ဘူးဟုတ်ကလားဗျာဒါလေးတို့သိဖြစ်ခြင်းလေဟုတ်ကလားဗျာဟင်စိတ်ကလေးပြီးကိုကိုသူ့ဆရာဆရာနိုင်ညာနိုင်ညာလျှောက်ခိုင်းသွားတာတွင်ဟင်ဟုတ်ကလားဟိုဘောဓနာဆောင်ကိုဘယ်နဲ့တို့တင်မနဲ့သွားလို့မမရဘူးအဲ့တော့ဘောဓနာဆောင်ကိုဖဝါမှသွားနိုင်တယ်ဆိုတော့သူသိတယ်အဲ့တော့သူ့လူကြီးသူသိတော့ဖဝါထုတ်ပြီးတုံသွားတယ်ထင်တယ်စိတ်ကဟင်ကိုကြတော့ခဝါနဲ့ထိုင်လို့မရဘူးတင်မနဲ့ထိုင်မှဆိုသူ့လူကြီးသူသိတယ်အဲ့တော့တင်မခိုင်းညာမယ်ထင်တယ်ဟုတ်ကလားဗျာဒါပြီးဒါကဘာဟင်းဘာဟင်းဘာဟင်းဒါသိရင်တော့သူ့လူကြီးမျက်စိကကြည့်ခိုင်းမှတော့သိမှာဆိုသူသိတယ်အဲ့တော့မျက်စိနှံခိုင်းညာရောထင်냐အဲမျက်စိကခိုင်းတော့ဒါကဘာဟင်းဘာဟင်းဘာဟင်းသူသိသွားပြီပြီးတော့မျက်စိနဲ့အကောခါခိုင်းလို့မရမှသူသိတယ်အဲ့တော့တချို့လည်းဘယ်လက်သားတော့ဘယ်လက်ခိုင်းတာထင်ဗျာတချို့ညာမှာတော့ညာခိုင်းတာထင်မလားဟုတ်ကလားလက်ဖြစ်ပြီးရောဟုတ်ဘူးထင်လားဟုတ်ပါဘူးသူတန်ရခိုင်းသွားတာထင်မလားဟုတ်ကလားဗျာဒါပြီးကောခပြီးဒါသူကခွန့်ပေးုံထိသူတောင်ဒါလေးတော့ဖက်တတ်နေတယ်လေဟုတ်ကလားဝါပို့ကြတော့သွားကတောင်ဟင်ရှိတယ်သွားတာနဲ့တတ်နိုင်တယ်ဒါကိုတော့သူ့သူ့ကိုကြီးကိုသူ့စိတ်ကသိတယ်ဗျာဟင်အဲ့တော့ဆိုင်ညာဆိုင်ညာသူခိုင်းသွားတာထင်တယ်ဟင်အဲ့တော့ခိုင်းနာကဘယ်သူတော့လုံးရတာကဘသူတို့ခံစားသွားတာကဘသူတို့ဝေဒနာဘသူပါတော့အောင်မဝေဒနာကြီးရမလားဗျတဏှာမပါဘဲနဲ့ရမလားခင်ဗျာဟင်ဟင်စားကျင်တာကသူရတဏှာကထင်တယ်ဟင်အင်းတဏှာကဟိုကြိုက်တာလေးဟာစိတ်နဲ့သွားပေါင်းပြီးကြိုက်စိတ်ဆိုပြီးတော့စိတ်ကိုစီယုံတာထင်ဗျာဟုတ်ကလားဟင်သူကြိုက်တာတည်းကသူကြိုက်ရုံနဲ့ပြီးမှပြီပဲဟိုစိတ်ပါမှပြီးမှထင်တယ်အဲ့တော့ဒီကိုယ်နဲ့ဒီစိတ်မှဘသူဘူလုံးဆိုသူမှန်ကြည့်ဟုတ်လားလားအဲ့တော့စိတ်ကဘူဟင်ကိုကတပည့်ထင်တယ်ဟင်အဲ့တော့ဘူသွားပြီးပြီးယုံပြီးကကြထင်တယ်ဟင်ဘူပိုင်ရင်တရားလုံးပိုင်တာလို့မဟုတ်ဘူးလားအဲ့အဲ့တော့ဟောစိတ်ကိုသွားပြီးတော့ကြိုက်တာတည်းကပြီးယုံတော့ကြိုက်စိတ်ဟုတ်လားလားကြိုက်စိတ်ကလေးပူစားတဲ့အတိုင်းစိတ်ကလည်းလိုက်လုပ်ပေးရတာထင်လားဗျာဟုတ်ကလားဗျာဟင်အဲ့တော့ဟောခိုင်းနာကစိတ်ပြလုံးရတာကယုတ်ပြခံစားသွားတော့တဏှာဟင်ဟင်ဝေဒနာပြည့်เสียတဏှာဆင်းတယ်တတိမပါတဲ့ပုဂ္ဂိုလ်ဝေဒနာပြည့်เสียတဏှာပဲသွားမှာပဲဟုတ်ကလားတကယ်လို့ဝေဒနာပြည့်เสียတတိမှရင်ဝေဒနာပြည့်เสียတတိထင်ဟုတ်ကလားဒါပေမဲ့တို့ခုဒီဟိုဘောဓနာဆောင်ကြတော့ဒီတို့ဟိုသခန်းနေမှာကြတော့ဝေဒနာနောက်မှာတဏှာမကောက်အောင်တတိလေးနဲ့လုံးနေရတာထင်တယ်ဟေ့ဝေဒနာပစ္စယသတိဒီလိုထင်လဲဟေ့ခံစားတဲ့နောက်မှာတတိပါနေရမယ်ထင်လဲဟေ့ဝေဒနာပစ္စယတဏအဲ့ဒီဘက်ကိုဆက်မသွားအောင်လေဟေ့အဲ့တော့ဝေဒနာပစ္စယသတိဆိုလို့ရှိရင်
ခံစားပုံခံစားနည်းလေးမသိနိုင်ဘူးလားဟုတ်ကလားဗျအဲ့လိုခံစားပုံခံစားနည်းသိတဲ့ယောဂီတယောက်ကြတော့လူဘဝရောက်လို့လူသာစားနေရတယ်ဆိုဒါလေးမသိနိုင်ဘူးလားတော့အစာစားနေရတာလေးဒီလူဘဝအင်းတို့ပါတော့လူဒုက္ခအစာကြောင့်ဖြစ်တဲ့ဒုက္ခတွေဖြေသိမ့်ဖို့ရခံစားနေရပြီဒါလေးကပေါ်နိုင်ဘူးလားဟုတ်ကလားဗျလူဘဝရောက်လူသာထည့်ရမှာတင်တယ်အဲခွေးဘဝရောက်တော့အဲနတ်ဘဝရောက်တော့ဟောဗျာဒီလိုဆိုဘယ်ဘဝရောက်ရောခန္ဓာရှိရင်ခန္ဓာဒုက္ခခံနေရပြီဟင်ခန္ဓာဒုက္ခမမြင်နိုင်ဘူးလားဒါဝေဒနာပစ္စယတတိဒါခန္ဓာဒုက္ခမြင်သိရှင်လို့ဟုတ်ကလားဗျာဒီအဲ့တော့တို့အစာစားတာပြီးကောင်းလို့စားတာလားမကောင်းလို့စားတာလားကိုကြိုက်တဲ့ဟင်းလေးနဲ့ပြင်ထားပြီဆိုပါတော့ဗျာဒီခသွင်းတွေးမဲ့ဟင်းလေးတွေနဲ့ပြင်ထားတယ်ဗျာဒီဆွန်လေးတွေကလည်းနုပညံပဟုတ်ဗျာဟင်းလေးတွေကလည်းကြည့်တော့ကိုကြိုက်တဲ့ဟင်းလေးတွေကြီးတဲ့အဲ့ဒါလေးပြင်ထားတယ်ယောဂီတို့ကောင်းလို့စားတာလားမကောင်းလို့စားတာလားเบลูพ่อบยาถ้าดาขะญาโรผีดาหิมุญญีโกซะสินดาบาหิอสาเอกกะทาลุงลุงโลซายาดาล่ะมะทาเบเนซาดาล่ะเออทาลามูเปปี้อูติจุ๊กจุ๊กขึ้นนี่ล่ะก้องมะล่ะไม่ก้องมะหิเออทาลุงลุงโลจวาซาดาโกก้องโลซาดาล่ะไม่ก้องโลซาดาล่ะเบลูพ่อบยาคู่สิริมงคุษาเลยจ้อคุณน่ะรอกน้องกองษาหึคุณน่ะรอกกองษาหึมูยิงก็ไม่กองษาด้วยก็เวรณาปิสยาตะติไม่ใช่แต่ปู่ตนาไล่ว่าได้แต่ไอ้นี่มากองกว่าผิดตาถูกป่ะมูยิงก็รอขันธ์วงขันธ์ทุกข์ทั้งนั้นดีสามะไม่ได้ยินดีสาหลอมุสุดแล้วกีรานะปิปาตาหลบป่ะมะล่ะสาหลอมุที่มูได้อยู่ก็ล้วนไหนมูทีโดโซโดตุ้มหนีบิดูอํานาจทั่วมาทีแหละเอ๊ะเตียาจองนี่ติดาโดดาอํานาจทั่วตําบ่ล่ะเอ๊ะโดเลดี้เสียรอพระยี้ပြောได้ไตโซโหโหอภัณฑ์เนี่ยง้าถ้าได้นัวจี้กูโคตรแท้ๆอยากตุ้มเอ๊ะตําบูจี้อ๋องค้านยามะเด้ถูกล่ะหิดาอภัณฑ์เนี่ยถึงแหละเอ๊ะโหโดโหอํานาจนัวจี้ญาโซยโมตะพัดโดท้องตะพัดโดไม่ရှိปูล่ะเอ๊ะโหง้าถ้าได้หาพี่โคตรแท้ๆอยากตุ้มกูตู้กูหมี่ล้วยโดอํานาจทั่วอ๋องค้านยามะบ่ปูล่ะတို့ဒီမှာလဲခန္ဓာဝิญญาအဲ့အပိုင်းချဆိုတဲ့အဖြတ်ရှိတယ်ခင်ဗျာအဲ့ဒီတွင်းကိုတို့အတွက်အမျက်ထွက်အောင်ခိုင်းဖို့ဒီအစာစားရတာဗျဟိဟိမူရင်းကိုမေးကြည့်ရင်တော့ဆာလို့စားတာဗျာဒီလိုဆိုရေချိုးတာဟောကောင်းလို့ချိုးတာလားမကောင်းလို့ချိုးတာလားဘယ်လိုလဲဗျာဩဒီတော့အိုက်နေတာကြီးဟိုရေလေးများအေးအေးလေးနဲ့ဆိုအလုံးအရသာရှိတကိုဗျာကောင်းလို့မဟုတ်ဘူးလားအကြီးကြီးသွားပြီနဲ့တူတယ်အဒိုးရှိမှုပြောတာနေမှာပါဟိုကြိုက်ကြီးချွာတာရတာရှိစားဗျာတဲ့တူပေါ့ဘယ်လိုလဲအာဒီယောဂီတွေမှုအမှန်တိုင်းပြောသလားအောင်မေညာတာသားပဲဟဲ့ဟင်မကောင်းလို့ချူတာတဲ့မထင်မောင်းများဟင်ဟင်ကောင်းလို့ချူတာလားမကောင်းလို့ချူတာလားမထင်မောင်းများတို့တော့ကောင်းလို့ချူတယ်ထင်ပါဘာဘယ်လိုဗျာဟုတ်ပြီဗျမွင်းကတော့အလုံးကိုအိုက်လုံးလို့ပူလုံးလို့ဆင်းရဲလုံးလို့ချွာတာတို့တော့ယူနေတွေ့တဲ့အခါဝေဒနာနဲ့တွေ့တဲ့အချိန်ကျဟိုတတိမပါတဲ့ပုဂ္ဂိုလ်တဏှာပဲကူးသွားပြီလေအဲ့တော့ဒီချွာတာအရသာရှိအလုံးကောင်းအဲ့လိုဖြစ်သွားဟုတ်ကလားဗျာအဲ့တော့ဒီဒုခန္ဓာဖြစ်စဉ်လေးသူ့ရဲ့မွင်းဒုက္ခကစားပြီးအဲ့ဒီဒုက္ခကိုဖြေသိမ့်တဲ့စားမှုဟုတ်ကလားဗျာဒီချွေရေတုံးတာမှုသာသမီးညရုတ်တင်လေဟိဒါလေးလေကောင်းလို့တို့တုံးတာလားမကောင်းလို့တုံးတာလားဆိုယောဂီတို့ကိုယ်တိုင်နင်းအောင်ချုပ်ပြီးသားမှာတို့ဒီမှာတင်သကြီးဘွယ်လုတ်နေသားမှာနဲ့ဟိကိုယ်ဒီမှာတော့သကြီးဘွယ်လုတ်တာရှင်အဲလုတ်နေလေဟောကိုယ်တို့ကြာရင်ကြည်စမ်းဟုတ်ကလားဗျဟိအဲ့တော့တို့ခန္ဓာဝင်ခန္ဓာဒုက္ခကြီးထံပိုးပြီးတို့ဘဝဆိုတဲ့ဖြစ်စဉ်ခကြီးတိုင်းတွားနေရတာတင်လေဟိအဲ့ဒီမှာအမျိုးမျိုးတင်လေဗျာဟိဟုတ်ကလားလင်းသဘောမကျွာလိုက်ရပါတယ်
မရတဘောကြကွာလိုက်မရပါတယ်သာသမီးလည်းသဘောမကျသေးရင်ပဲနေတော့အမွေပြတ်ကပြင်ညာလိုက်ရပါတယ်ကိုခန္ဓာကိုခင်ဗျားတို့ကွာကွာကြည့်စမ်းညလားဟင်ညပေါင်းညဒီသေးဒီပေါင်းအောင်ပါထင်လဲဒီထင်ရပါညောင်းတော့ငံညောင်းမိထပေးစမ်းဆိုတော့ပဲနေတော့ဟင်အဲဒါပြရားကနေပြီးငန်းနေနေပြန်မလဲဟိုတို့လက်တရားပြီးကန်းဆိုတော့ဟောတော့တော့ပူလုံးကိုငါရေချိုးပြီးကန်းဆိုတော့အဲရေချိုးပြီးငါဖားတယ်စားပြီးကန်းအဲစားမှပြီးသေးဘူးတကယ်တော့ဖေးသွားခြင်းလေသူတို့ဒီပဲနေတော့တို့ဖူရင်းမူရပိုင်းအလုပ်တွေဘလောက်များတော့ဖိအဲဒါဒီအကုန်လုံးမှခေသာဒီခန္ဓာဒုက္ခကြီးကိုမကွာနိုင်မပြဆဲနိုင်တဲ့အတွဲသူ့အလိုလိုက်ပြီးတော့ပေါက်နေရတာထင်ဘယ်နှခါခင်ဗျားတို့ပြေဘူးတော့ဟင်ဥမာမထိုင်နေတဲ့နားပဲသူကထားခြင်းကြီးကြောထားနဲ့អော်ရဲလာဟင်ဒီလိုဆိုဒီဒီမဟုတ်ပါတော့ချီသလုံးကြီးကွဲတော့မှာပဲတေတော့မှာဆိုသိချင်းသေးကြော်ရဲလာခင်ဗျားဒီလောက်ဖြစ်သလားဗျာဟင်ဟင်ဘယ်တော့ဒီလောက်ဖြစ်သလားခင်ဗျားဘယ်လိုလဲဗျာဘယ်လိုလဲဗျာဘယ်လိုလဲဗျာဟောဘယ်လိုလဲဗျာခင်ဗျာဟဲ့ချစ်ပါတယ်ဗျာအမေဟင်းဟဲ့ချစ်တော့ချစ်ပါတယ်ဗျာခင်ဗျာကြီးကအကောင်းလားအပြည့်ကြီးလားအပြည့်လားအကောင်းလားခင်ဗျာအပြည့်ကြီးချစ်နေတယ်ဟင်ခင်ဗျာအပြည့်ကြီးချစ်နေတာလားဟင်အဲ့ဒါကြီးတို့မပြည့်နိုင်လို့ဟုတ်ကလားဒီဘဝတမှုရိယာရှိတော့ဘဝဒုက္ခဘယ်လောက်ရှိတော့ဒီကြတဲ့ဘဝတမှုရိယာကြောင့်ဘဝဒုက္ခခံရတဲ့တဲ့သူ့ဆာလောင်မှုသိလို့အစာလေးထည့်တော့အစာပေါ်ကိုတတိမပါရင်ဝေဒနာပစ္စယတဏ္ဍာဆိုတော့ကာမတမှုရိယာလာတော့ကာမဒုက္ခထပ်ဖို့လာဝင်ခဏဟင်ဘဝတမှုရိယာကြောင့်ဘဝဒုက္ခခံနေရတဲ့အထဲလေဟင်ဘယ်အာယုခံစားခံစားတတိမပါပဲခံစားရင်ဝေဒနာပစ္စယတဏ္ဍာပဲကူးသွားမယ်ကိုယ်တော်ရင်ကာမတမှုရိယထပ်ပေါ်တဲ့အတွက်ကာမဒုက္ခထပ်ပုတ်ထလာမယ်ဟင်အဲ့တော့အတိုးတော့အညွန့်တက်တော်မယ်ထင်တယ်အဲ့တော့အတိုးလောက်ကိုအကျဉ်းမဘူးလားအဲ့အညွန့်ထီတက်ချင်မေးလားအတိုးလောက်တော့ဘလားဟုတ်ကလားဒီအတိုးတော်ပဲထိဆောက်အောင်ပါတော့ဟုတ်ကလားမသိမချင်းအာခမည်းတော်ကလည်းဆတ်ချင်တင်တင်ထမလားဟင်ဆတ်ချင်တင်တင်မလားဟင်အဲ့တော့အဲ့ဒါလေးကိုမြည်စေခြင်းလို့ဒီအထွေထွေမူရာဘိုင်းလေးတွေလည်းဟိုမလုတ်တန်ပြီးဘူးလေလောကမကိစ္စလည်းလုံးပေါ့ဟုတ်ကလားလုံးရင်မှတ်တယ်လေသူ့အကြောင်းပြီးတော့သူ့ဘောအထင်ကြီးအောင်မလားအဲအထင်ဟောပေးအောင်မလားအထင်ကြီးရင်ပေးခြင်းမရှိရင်တို့အရှိရှိတိုင်းတွေ့အောင်လို့ဒီတံပင်ညာကာရာဘိုင်းကိုလည်းခရူးဆိုင်ပြီးမှတ်ပေးပါဟုတ်ကလားဒီတံပင်ညာကာရာဘိုင်းလေးမှာစာရင်းစားတာလေးလားပထမတော့ဗျာဝါတဲ့ပုဂ္ဂိုလ်ကဝါကျင်တာနဲ့ဝါတာချင်းတွေ့ပါပါဟုတ်ကလားနောက်တော့ဝါကျင်တာလေးနဲ့ဝါတာလေးနဲ့မှတ်တာလေးနဲ့ကိုက်နေပြီဆိုရင်ဟုတ်ကလားဗျာဟိုလည်းတစ်ချက်တို့ကတိကြီးလေးကရှားကိုသွားဒက်ကနဲ့ဟိုသွားတိုက်လိုက်အဲဒီကအင်းတို့ဒီတိုက်တဲ့ကတိကြီးလေးကမြစ်ထန်ခေါင်းတော့ရှိတယ်ရှားဆုံးသွားပြီဟိုရှားကအကြည့်တော့ကဖြန့်သွားမှအဲတစ်ခိကြီးချိုတပြုတ်ဤတပြုတ်ဖြစ်တာဗျာနည်းနည်းလေးအဲ့ဒါဝေဒနာနောက်ကိုပါသွားတာထင်တယ်။ဒီအာရုံရဲ့ဆွဲတောင်းဝါနောက်ကိုပါသွားတာမဟုတ်ဘူးလား။ဒါလေးကိုတော့သိရှိရှိမှတ်နေသားမှာ။မှားကောင်းရင်သူ့အဆင်းဆင်းကိုရောက်ပြီးကိုယ်လည်းမြင်လာပါလိမ့်မယ်။ဟုတ်ကလားဗျာ။အသာစားရင်လေ။ဒီသူ့အကြောင်းလေးကိုသိအောင်မှတ်ပြရတယ်။သဘောပေါက်ကလား။မှတ်နိုင်မှာမလား။အထွေထွေမူရာပိုင်းအများဆုံးထင်တယ်။အဲ့တော့တို့အဲ့ဒါလေးတွေကိုအကုန်လုံးအသေးစိတ်သူ့လှုပ်ရှားပုံလေးမြင်လာရင်ဟုတ်ထိုင်တဲ့ကမ္မထာကိုအားပြုပါလိမ့်မယ်ပြီးတဲ့အမှတ်ပို့တူလာတယ်ထိုင်တဲ့ကမ္မထာကကိုဝင်လေထွက်လေမှားတဲ့အတွက်အသက်နေနဲ့နီးနေတော့ကိုယ်လုံးချင်တယ်လုံးလုံးရဘူးထင်တယ်အဲဟိုသွားတာကတော့အသက်နေနဲ့ဝေးတဲ့အတွက်စိတ်ကလေးလုံးလုံးရတယ်ခဏအဲ့ဒီစိတ်ကလေးလုံးတဲ့နေရာကိုယ်စိတ်တဲ့နေရာကဟိုတွင်းနေစုခဲ့သားဒီလိုပဲထိုင်တဲ့နေရာမှာစိတ်ထိုင်ကြပါတယ်ဟုတ်ကလားဗျာဒီထိုင်တဲ့နေရာမှာစိတ်ထိုင်ကြသွားလို့ဝင်ဘုံဝင်နေလေးပြီးသွားတော့ယောဂီတယောက်ဒီဈဉံကမ္မထာမှာအားပြုလိမ့်ဟုတ်ကလားဖွားလေးကြွားတာလေးချလိုက်တာလေးရဲ့လုံကြဖို့ဖြစ်ပြဖို့မြင်လာလိမ့်မယ်ဟုတ်ကလားဗျသူဖြစ်ပြမြင်လို့စိတ်ဝင်စားသွားရင်သွားပြီးရောက်ပြီအဲ့ဒီကလည်းဈဉံကမ္မနာစီပြန်ရင်းနဲ့လည်းမှန်တယ်တက်နိုင်တယ်အဲ့ဒီလည်းတရားရနိုင်တယ်ဟုတ်ကလားဗျစာရင်မတက်ကလည်း
ဟိုဒီကထိုင်ကမ္မထံဈဉ္ဇကမ္မထံကအားကောင်းတယ်စားတဲ့နေရာထူထူမူပါပိုင်းမှာတော့အပီးအဲ့ကကြစားရင်မတ်တက်ကလည်းဒီဖြစ်ဖြစ်တည်မြင်လာရင်ဒီကလည်းတရားတက်နေတာပဲဟုတ်ကလားယောဂီတို့ဒီဓမ္မယုံနဲ့ကြမှာညာတက်မယ်လို့မယူဆနဲ့အခုမှဒီညာကိုမြင်နိုင်လောက်တဲ့အမှတ်ကြည့်တဲ့နေရာညာပွင့်လာတယ်အိမ်နာတဲ့လည်းပွင့်မှာပဲဟုတ်ကလားဒီချင်းလည်းပွင့်မှာပဲဟုတ်ကလားဗျာဟိတို့ဒီဟိုဒီမှာရှိတဲ့ဆုံးတဲ့ကြောင့်ရဟန္တာမဖြစ်ခဲ့ဘူးလေဆုံးမကြောင်မရှိဘူးလို့သာဆိုတယ်ကဒါသာသာကမှတ်ခဲ့တာထင်တယ်ဟုတ်ကလားအဲ့တော့တို့ဒီထွေထွေမူရာအဲထိုင်းစင်းချာဒီသုံးခုကအကွက်လေသွားရင်တို့တစ်ခုဒီတစ်ခုဝိသက်ကလေးနဲ့အားပေးသွားရင်တို့ပို့ပြီးတော့တရက်တည်းအမှတ်တည်းမတက်နိုင်ဘူးလားအေးအဲ့လိုတက်ရအောင်လို့အမှတ်မလို့ခိုင်းပေးထားတာကဲနာကြသော